တရောင်းစကွန်ဇွန်လ25ရက်နေ့တင်ပြူလက်ဝဲအကစားရုံတွင်ကျင်းပသွားမယ်လက်ဝဲ Nation 5မြမရိုးရလက်ဝဲစင်ခေါ်ပွဲကြီးတွင်မြမထိုင်းဥစ်ဘန်ကစ္စတန်နဲ့ကမ်ဘောဒီးယား၄နိုင်ငံမှကစားသမား14ဦးကတွဲဆိုင်9ဆိုင်ရှင်ပြိုင်ထိုးသက်သွားမှာဖြစ်ပါတယ်အဓိကတွဲဆိုင်ဖြစ်ရှင်ပြိုင်ထိုးသက်သွားမယ်မြမလက်ဝဲအကျော်မော်စောကွန်မူတိုနှင့် Thai Fight Champion Wijito အားဆန်းကြမယ်၎င်းလက်ဝဲစင်ခေါ်ပွဲဒုတိယအကြိမ်သတင်းစာရှင်းလင်းပွဲအခမ်းအနားကိုနောက်စကွန်ဇွန်လ24ရက်နေ့မနက်ပိုင်းကဖီနစ်လက်ဝဲကလပ်မှာပြုလုပ်ခဲ့ပါတယ်။ Thai Fight Champion Wijit ဟာဆိုလင်းဟုကိုတရေထိုးသက်ခဲ့ပြီးဒီပွဲဟာသူ့အတွက်ဒုတိယတစ်ချိန်မြန်မာမှာထိုးသက်သွားမယ့်ပွဲလည်းဖြစ်ပါတယ်။2019ခုနှစ်အတွင်းမက္ကစီကိုကလူဝစ်အေဗာတိုနဲ့ဂျပန်မွေတိုင်းလက်ဝဲသမားတို့ကိုအနိုင်ထိုးသက်ခဲ့ပြီး Thai Fight Ijusan ကိုတရေထိုးသက်ခဲ့တဲ့စောကွန်မူတူဟာပုံစံကောင်းရရှိနေပြီး Wijit နဲ့ပွဲဟာသူ့အတွက်နောက်တစ်ဆင့်ကိုတက်စီမဲ့ပွဲဖြစ်လာမှာပါ။အဓိကတော့ကျွန်တော်တို့ကဟိုဗမာလက်ဝဲကို promote လုပ်ချင်တာပါ။ကျွန်တော်မွေထိုင်းဒီကဘာကျော်နေပြီးသားဖြစ်ပါတယ်เนาะကျွန်တော်တို့ stand fight မှာမွေထိုင်းကလက်ရှိဘယင်းလို့ပြောလို့ရရဲ့အနေထားလောက်ကိုဖြစ်နေပါတယ်เนาะကျွန်တော်တို့ဒီ stand fight လို့ခေါ်တဲ့ရက်တိုက်တဲ့နေရာမှာပေါ့เนาะဓမ္မလက်ဝေဒီမွေထိုင်းလိုပဲခဏခဏဖြစ်လို့ရတဲ့ဒီ stand fight မှာထိတ်ဆုံးမှရက်တိုက်လို့ရရဲ့ပညာဖြစ်ပါတယ်သို့တော်လည်းအကြောင်းမျိုးကြောင့်တိမ်မြုပ်နေတယ်အဲ့တော့ကျွန်တော်တို့မွေထိုင်းလက်ဝေအကြုံပေါ်တွေကိုဓမ္မလက်ဝေရဲ့စီမင်းစည်းကမ်းအောက်မှာပြိုင်ပွဲကြီးကျင်းပပြီးမှာလာထိုးမယ်သူတို့စီမှာလည်းကျွန်တော်ဓမ္မလက်ဝေနဲ့စီမင်းအောက်မှာကိုယ့်ရဲ့ကစားသမိုင်းနဲ့ထိုးနိုင်အောင်ပွဲစီစဉ်နိုင်မယ်ဆိုရင်ဓမ္မလက်ဝေကိုကျွန်တော်တို့ကဘာမှာပြန်ပြီးထင်ပေါ်ကြွကြလာအောင်ကျွန်တော်တို့မြင့်တက်နိုင်မယ်လို့ယူဆပါတယ်အဲ့တော့အဓိကမြင့်တက်ချင်လို့လည်းဒီပွဲကိုစဉ်းစားပါကျွန်တော်တို့ဒီပွဲကိုအလဲထိုးစနစ်ပဲကျင်းပပါမယ်ကျွန်တော်တို့အလဲထိုးကျွန်တော်အနာတောင်းစနစ်ပါတယ်ပေါ့နော်အဲ့ပုံစံနဲ့ပဲကျွန်တော်တို့အရင်လုပ်နေတဲ့စနစ်ဟောင်းတိုင်းပဲကျွန်တော်ကျင်းပပါမယ်မြမရိုးရလက်ဝေးကိုကဘာမှာပုံမိုကြွကြလာစီရန်မြမကိုပိုင်အနေမွေနှစ်ကိုထိမ့်သိမ့်နိုင်စီရန်ခီးသွွားလုပ်ငန်းတွေမှာ sport entertainment အဖြစ်နိုင်ငံခြားဝင်ငွေရရှိစေရန်စတဲ့ရွေချက်တွေနဲ့မြမရိုးရလက်ဝေးစိန်ခေါ်ပွဲတွေကို2019ခုနှစ်အတွင်းအများအပြားလှုပ်လာခဲ့ကြပါတယ်လက်ဝေး Nation Fight တွင်တခြားတွဲဆိုင်များအဖြစ် 2015-2016 ရွှေကပတ်ချန်ပီယံမိုက်ရိုင်းလေးနဲ့ဥစ်ဘက်ကစ္စတန်လက်ဝေးချန်ပီယံတိုလာဘေး2019မှာရှုံးပွဲမရှိသေးတဲ့ကျယ်စင်ဖြိုးနဲ့မြွေတိုင်းလက်ဝေးကျော်အေဗိုဆိုင်မြမမျိုးဆက်သစ်လက်ဝေးသမားမိုးဟိန်းနဲ့ကမ်ဘောဒီးယားချန်ပီယံလိုင်ဖျားပြည်တော်မြန်ကရင်လေးခေါ်ဖေဒါဝါနဲ့ထိုင်းလက်ဝေးကျော်ဘိုနန်းတို့ရှင်ပြိုင်ထိုးသက်သွားမှာဖြစ်ပါတယ်မျိုးဆက်သစ်လက်ဝေးသမားအချင်းချင်းထိုးသက်သွားမဲ့ဒေါင်းပြူလေးနဲ့ခွန်လင်းထက်စလိုင်းချမ်းမြေကိုနဲ့ရဲရင်သွေးတို့တွဲဆိုင်မှာလဲပရိသတ်တွေအကြိုက်တွေ့မဲ့တွဲဆိုင်နေဖြစ်ပါတယ်ထိုင်းမှာသူတို့မွေကတ်ချက်ဆိုရှိတယ်ကျွန်တော်ကလက်ဝေးနဲ့တော်တော်လေးဆင်နေပေါ့နော်သူတို့ကအဲ့ဒါမှာဟိုရှော်ဂျိုးပတ်ထိုးရပေါ့နော်ဒါပေမဲ့အထက်မှာတော့ club ထားရတယ်ပေါ့အဲ့ဒါနဲ့ပတ်သက်လို့ဟိုသူတို့ကတော့အစိမ့်မို့ပေါ့လေဒူရာလေးတွေအများကြီးရှိတယ်နောက်ပြီးတော့ဒီ Thai လက်ဝေးသမားတော်တော်များများမြန်မာလက်ဝေးသမားနဲ့ထိုးဘူးတဲ့လူတွေကြီးပဲဖြစ်တော့တယ်ကြောင့်သူတို့အတွက်လည်းအသိအစိမ့်မဟုတ်ပါဘူးနောက်သူတို့ကပြည်ဆိုင်အဆင့်ထိုးတဲ့လူကျွန်တော်တို့တဲ့ပို့ပြီးတော့မြန်မာလက်ဝေးသမားလေးတွေပို့ပြီးနိုင်ငံတကာလက်ဝေးသမားတွေထိုးဘူးတဲ့ကြောင့်သူတို့ကတိတ်ပြီးတော့အဲ့ဒါမှာ handicap ပေါ့လေဖြစ်နေတယ်လို့မမြင်ပါဘူးကွန်မူတိုလည်းအားပေးပါမြန်မာရိုးရလက်ဝေးသမားတခြားလက်ဝေးသမားလေးတွေလည်းအားပေးပါလာကစားတဲ့မြန်မာရိုးရလက်ဝေးစီကန်းနဲ့လာကစားပေးတဲ့နိုင်ငံခြားလက်ဝေးသမားလေးတွေလည်းအားပေးပေးပါလို့မြန်မာရိုးရလက်ဝေးနဲ့မှွေတိုင်းအားပြိုင်ကြမယ်လက်ဝေး Nation 5မြန်မာရိုးရလက်ဝေးစင်ခေါ်ပွဲကိုအလဲထိုးစနစ်နဲ့ကျင်းပသွားမှာဖြစ်တဲ့အတွက်မြန်မာလက်ဝေးစီမင်းအောက်ကမြန်မာကစားသမားတွေအတွက်အားသာချက်တစ်ခုဖြစ်ပါတယ်လက်ဝေး Nation 5ကို2019ဇွန်လ25ရက်နေ့တင်ပြူလက်ဝေးအားကစားရုံတွင်ကျင်းပသွားမှာဖြစ်ပြီးလက်မှတ်များကိုပုံမှန်ရောင်းစေးထက်ထပ်ဝက်ရှော့ကရောင်းချသွားမှာလည်းဖြစ်ပါတယ်